မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုစိတ်နှဖျားကျမ်းမာချမ်းသာဤကျမ်းပျော်ရွှင်ကြပါစေနော်။ DC Union DCU Channel မှာပြန်လည်ကြိုဆိုလိုက်ပါရနော်။မောင်လေးစာရေးဆရာတုခါရဲ့ရာမခရစ္စနာပုံမြင်များထဲမှာတရားစာစုလေးတွေကိုဆက်ပြီးဖတ်ပြပေးမယ်နော်။အတုမအစစ်သူတခုတိဟုတ်သည်ညင်တန်းကောင်အချိန်တွင်ဘယင်တပား၏နန်းတော်သို့ဝင်ရာရှင်ဘီင်နှင့်မိဖုရားလှုပ်ဝဲပြောကြားနေသောစကားတစ်ခုကိုကြားရလေ၏ထိုစကားကတားယောက်ကြားနန်းညိုနန်းလျာမရှိသဖြင့်တမီးတော်အားမြေကမ်းအနီးတစ်ဝိုက်တွင်တရင်သုံးနေကြသည့်ပညာရှိယသည်တဦးနှင့်ပေးစား၍နန်းလျာထားမည်ဟုသောအကြောင်းဖြစ်လေ၏ထိုကတခိုးကဤသို့တွေးမိ၏ငါကဘေးအနေနဲ့မြားပြားလာတော့ခိုးမှုဝှက်မှုဖြင့်အသက်မွေးခဲ့ရသည်တနေ့မမိတနေ့မိ၍မင်းပြင့်မင်းတန်ခရတော့ငါမှာအကျိုးနည်းဖို့ရတာရှိသည်အကယ်၍နတ်ဖြံကစာပြီးလျင်ဘယင်ပြောကြားသောမြေကမ်းနား၌ယသည့်အယောင်ဆောင်နေပြီးလျင်ဘယင်သမီးတော်အားငါရှားကောင်းရလက်တန်ကံအားလျော်စွာဘယင်သမီးတော်ကိုငါရပါကငါဤတသက်မှာဆင်းရဲညှို့ညင်းစွာငါနေရတော်မူမဟုတ်တခုတည်ဤသို့စိတ်ဆုံးဖြတ်လိုက်ပြီလေနောက်တနေ့နနက်မှစ၍မြေကမ်းနှစ်ဖူးဝယ်အခြားသောသူတော်ကောင်းယသိတို့အနီးအပား၌တရားချစ်နေသည့်ယောဂီရောင်ဆောင်နေလိုက်လေ၏တခုထင်သည့်အတိုင်းပင်များမကြာမီနန်းတွင်မှမူကြီးမကြီးများသည့်ယသိများရှိရာသို့လာပြီလေဘယင်သမီးတော်အားလက်ခံသိမ့်ပိုက်တော်မူရန်အကြီးဆုံးဖြစ်သောယသိကြီးအားလျှောက်ထားတောင်းမှန်လေ၏ယသိကြီးကတကားတို့တီးခံကြလော့ငါကဂါရဝါတမှုကိုရှောင်ကျင်ပြီးဖြစ်၏ဟူညင်းဆန်လိုက်၏တို့နဲ့တဆင်တဆင်တပါးစီတပါးစီရှောက်ထားရအားလုံးကညင်းဆန်ကြသောကြောင့်အယောင်ဆောင်ယသိတခိုးတန်ရောက်လာကြလေ၏အရှင်ဘုရားဘယင်မင်းမြတ်သည်သူတော်ကောင်းပညာရှိယသိတဦးနှင့်သမီးတော်အားလက်ထက်ထိမြရန်ဆန္ဒရှိပါသည်ထိုထိုသောယသိများကလက်မခံဘဲညင်းဆန်ကြသောကြောင့်အရှင်ဖျားတပါးသာရှောက်ထားရန်ကြံမာတော်သည်ဘယင်ဧကရစ်မင်းမြတ်၏ဆန္ဒကိုလက်ရောတော်မူပါဟုမူးမဲ့များကရှောက်ထားကြရာတခိုးသည်သူ၏ရွယ်ချက်အထမြောက်တော်မီဝမ်းသာအားရဖြစ်လာတော်လဲအိမ်တွင်မပြတ်အောင်ဟန်ဆောင်၍တုံနှိဘာဝေအားဖြင့်လက်ခံကြောင့်အတိမတ်ပြလိုက်လေ၏မူးမဲ့များသည်လဲဝမ်းသာအားရနန်းတော်သို့ပြန်ကြပြီးလင်ဘယင်မင်းတရားအောင်မြင်ခဲ့ပြီးဖြစ်ကြောင်းရှောက်ထားကြကုန်၏တခိုးယသိမှလည်းထိုနေ့ညတညာလုံးဘယင်သမီးတော်နှင့်ပေါင်းသင်ရတော်မူအရေးကိုတွေးဟ၍ဝမ်းသာမဆုံးတပြုံးမြုံးနှင့်မအိပ်နိုင်အောင်ရှိလေ၏နန်းနမိုးတော်အလင်းရောက်လက်တော်မူကြီးမကြီးများချဲ့ရက်လျက်ဘယင်မင်းမြတ်မိဖုရားနှင့်သမီးတော်ပါများစွာသောအချံရံအဆောင်ရံဝိုးရင်အခမ်းနာဖြင့်မြေကမ်းပါသို့ထွက်ကြတော်မူလာလျာဘူပါပရိသတ်တို့၏အဆူအဝေးကကြီးမားသောချက်သည်အပေါင်းနှင့်ပြည့်စုံနေလေ၏ထိုကဲ့သို့အံ့ဩပနံခန္ဓာကြီးကျယ်စွာသောအချင်းရာကိုမြင်လိုက်ရသည့်တခိုးယသိသည်တခဏချင်းဤသို့တွေးမိလေ၏ကြည်လောငါကိုယ်တိုင်ကတိုင်းပြည်အတွင်းဝယ်အခြေအနေအမဲဆုံးကိုကျင်တရားအပြည့်ဆုံးသောတခိုးဒုတ်တီလာစစ်စစ်ဖြစ်သည်သို့တော်ဤ short တီတင်ကန်းကိုဝင်း၍သူတော်ကောင်းတို့၏တိတ်ခါပေါ်အဆောင်ရံကိုငါသည်လိန်လေလှည့်ဖျား၍နေလိုက်ယုံမြနှစ်ပင်တိုင်းပြည်အထွတ်ထိပ်ဖြစ်သောဘယင်မင်းတရားကိုတော်တိုင်သူ၏ချင်မကြီးသည့်တမိယရနာကိုငါအားစောင့်နေရင်ယခုလောလောဆယ်ငါအထံသို့အရောက်လာကြလိမ့်မည်အကယ်၍ရုံးမှကောက်ကျစ်ဆင်းလဲသောဘဝမှအစစ်အမှန်သူတော်ကောင်းတရားကိုတတ်တာယုံကြည်စွာကျင့်ဆောင်အားထုတ်စောင့်တည်နေပါမူကားအဘယ်မျှလောက်ကြီးညိုလေးစားအမွန်မြတ်ထား၍ကိုးကွယ်ကြရှာမည်နီတော်ပြီတော်ပြီယနေ့မှစအပြုတ်၍ငါသည်အတုအယံဘဝမှအစစ်မှန်ဘဝသို့ရှေ့ရှုလိုက်တော်မူဟုတန်တိတ်တန်ချက
တကယ်သူတော်စင်တို့အိန္ဒြေနှင့်နေတန်နေစင်တွင်ဘယင်းမင်းတရားသည်တမီးတော်နှင့်တကွထိုရသိအနာသို့ရောက်ခဲ့လေသည်အရှင်ဖျားတပီးတော်တမီးတော်အားတပီးတော်စောင့်နှင်းပါ၏လက်ခံတော်မူပါဟုဥညွယူကျိုးရှေကိုလျှောက်ထားသောဘင်းမြင့်မြတ်အားမဟာရာဇာငါတီကယခုကလေးတွင်ပင်ကာမိစန္ဒနိဝရဏတို့ကိုအပြည့်အပိုင်တုတ်တင်ပြီးလေပြီတီးခန့်လော့တီးခန့်ပါလော့မနေ့ကအတုဖြစ်တော်လဲယခုငါအစ်စ်ဖြစ်လေပြီတကားဟုတကယ်စေတနာနဲ့ညင်းဆန်လိုက်တော့ခါရှင်ဘရင်နဲ့တကွတော်ပြိတ္တန်များသည်စရတဲ့တဖို့တိုးရည်ကြီးညိုကဥဝကျိန်ကျင်ချ၍ပြန်ချလေတည်းဤသို့အားဖြင့်ထိုအချိန်ကာလကစား၍ခိုးသာယသိသည်ဖျားတရားအကြီးညိုဆုံးဖြစ်သောတကယ်ယသိတပါဖြစ်သွားလေ၏အကောင်းကိုတူချင်းသည်တခါတရံမမျော်လင့်ပဲအကျိုးအစ်စ်ကိုပေး၏ဟုရာမာခရစ္စနာကဟောကြားပြီးလျှင်ဤဝိထုနှင့်ဆင်တူသောပုံဝိထုတစ်ခုပါဆက်၍ဟောကြားပေးသေးသည်တနေသောညဝယ်တငါတဲတယောက်သည်မင်း၏ဥယျံသို့ဝင်း၍မင်္ဂလာရေကန်၌ငါးများကိုကွန်ပြည့်၍တိတ်တဆိတ်ခိုးကဖမ်းလေ၏ဥယျံမှုသည်ရေကန်တွင်းသို့ကွန်ပြည့်တန်ကြရသောအခါသူ၏တပည့်လက်သားများနှင့်မိတုံမိရှုများကိုကိုင်ဆောင်ကဖမ်းစီရန်လာကြလေထို့သောအော်ဟစ်ကျိမ့်မောက်၏လာကြသောအတန်ကိုတငါတဲသည်ကြားလျင်ထိုရေကန်အားဘယင်မင်းတရား၏ငါတို့ကိုဘေးမဲ့ပေး၍အလောင်းမွေးထားသည်ဖြစ်သောကြောင့်ဖမ်းဆီး၍မိလင်အသက်သေးသည့်အပြစ်ပေးခရတော်မီကိုအထိတ်တလန့်ဖြစ်ကရေကန်အတွင်းသို့ကွန်ကိုပြစ်ချခဲ့ပြီးတော့သူကိုယ်သူပြာများတုံလင်းပြီးနောက်တစ်ပင်တပင်အောင်၌ကမ္မထန်ထိုင်နေသည့်ယောဂီကြီးအလားမလုံးမရှက်နေလိုက်လေ၏တခိုးလိုက်သောလူစုလူဝေးသည်တခိုးကိုကမတွေးသူတော်ကောင်းရောင်ဆောင်နေသောတငါတမထန်တမားကိုသာတွေ့ရသောကြောင့်တကယ်ယောဂီကြီးတပါးဟုသာထင်မှတ်ကသူ့အနီးမှရိုသေတိတ်ဆိတ်စွာထောက်ခွာသွားကြလေ၏သို့သောစိတ်မကျေနပ်နိုင်သောလူတစုသည်ဥယျင်အတွင်းဝယ်လှဲ့လေရှာဖွေလျက်ပင်ရှိနေကြသေးရာကတငါတဲ့သည်နနလင်းသည့်တိုင်အောင်ထွက်ပေါက်မမြင်ပဲကမ္မထန်ထိုင်မြဲသာထိုင်နေရလေ၏နနလင်းသောအခါတငါတဲ့မှာအလွန်တရာအံ့ဩရလေ၏အကြောင်းမှမူကားဥယျင်မူထံမှတဆင့်စကားတဆင့်နာကြရသည်ဖြစ်၍မြို့သူမြို့သားများသည်ကောင်းမွန်သောစွမ်းဘောစင်များကိုယူဆောင်လာကားထိုရသည့်အားအဖူးအမျိုးအလူတန်ရောက်လာကြခြင်းဖြစ်လေ၏ပန်တတိစသည်တို့ဖြစ်လေတတာတရားကြီးညိုစွာပူဇော်ကြလေတချိန်ထက်တချိန်ဥယျင်တွင်း၌တက်လောလီယာဖြစ်ကလူစုလူဝေးသည်များသည့်ထံများလာလေတော့ဤထိုကတငါတဲကအထိတ်တလန်တန်ဝေကရရေတွေးမိလေဤအိုးဘလောက်တောင်စန်းကြယ်ပြီတနီငါကလက်တလောရောက်အံ့တော်ဘေးကြောင့်သာအယောင်ဆောင်နေုံမျှဖြင့်ဤ၍ဤမျှအယိုအသေးအပူစော့ကိုငါခံယူနေရပေပြီအကယ်၍တရားတော်ကိုသာအမှန်ချင်း၍သူတော်ကောင်းအမှန်ဖြစ်ပြီမူကားအဘယ်ဆိုးဝဲရာရှိတော်မည်နီကောင်းပြီယနေ့မှစ၍အသက်ထက်ဆုံးအတုဘဝမှအစ်စ်ဘဝသို့ရောက်အောင်ငါနေသွားတော့အံ့ဟုသင်္ကန်းကိုမချွတ်တော့ပဲဘယာပိပဇိတာမတတ်တာပိပဇိတာတို့ရောက်သွားလေတော့တတိမိမယောက်ျားမဟုညာရှေတယောကဒုကူလာနဲ့ပါရိကာကဲ့သို့တွန်းထွက်ရေတရားကျင့်နေကြတော့ခင်ပွန်စနီနှစ်ဦးရှိလေ၏သူတို့သည်တစ်ခက်တန်ကြောင်းကလေးကိုယ်စီးဖြစ်တအုံးနဲ့တအုံးမနီမဝေးနေကြကကမ္မထန်ထိုင်လေးရှိတခါတယန်သားအနီးကရွာကလေးတရွာသို့ချင်းစားအလူခံအံ့သောငါလာတတ်ကြသည်တနေသောခါထိုယောဂီနှုတ်ရွာနာသို့ချင်းကပ်ခဲ့ကြလေ၏ယောက်ျားလှုပ်သူကရှေ့ဆောင်သွားနေလျက်
maya lotua jute do apie, lena kalala ma likezin, shima toni do shao chati. Shua away mila bonai, a she a tue long kamonto, saint longo, a madame mila yali. Tuka yao jaga, a titan, ito, duela milady. Oh, tokabe, tokabe. Tala a young de pepe, pinny, say yeranago. Nga mea hong, yogi, duilailin. Mayma, bibi, netto, loa, toy. De yajeno, pieto, mababe, do mea lake. Nga di singo, mejine, pongla, tala, omabali. Pongla mi, what tala, ma, doga, java, lay mehu. Song pia, billy. Che mane, mejigo, goga. Saint Apoto, Paul O'Neill, E. To a kite dreamping, shocky, a mute amiga, do now, bato, shawla, E. Shame, balloni, batale. Shocky, a mute dale, muta, warago, sesso, E. A man diamond, E. Do, bio, E. Saint Alongo, dream, mejine, pony, bati, shema. Oh, a beta, E. Do, pony, batale, a shame. Shema mamina pony jin pipadi. Oh, a bejao, geno mago, a shinga mamin silo badani. Then no mema mitiga, a wet danza yerena miago, demetadi maholo. A dinle e jamia yerena upon night. Net that chin loba pier ye. Jenny said dia pipia domigo, so ye loan the pier. Then mamin madriali a pony jin pierdi. Shaoja yogi ga ito pio lai doka a mute meeti. Tu kembo a tao tao nemo tishuin ito pian pio lai li. O a shen. A shen di. Geno mane a du dea jenge badi. A shen a shaoja bibi. Geno mate dea the wo temye bao yao nebi u temye mi bai. Shaku doga a shen di. Nye ji di le batawi. Saint the letter we been pitcha, the Rama Krishnaga, Ipo Mingalepi, Wipatana, Dea Sotima, Mema Yao Jamahu, Lurai Luraine, Pinyata Adika, Piechang, Gongswa, Popia, Tavidi. Ainia, Dian Tamia, Di, Lumu Yere, Mema Tamia, Yao Jamiane, Dandu, a Queen Mabi. A P and A, a Tote, a Nay, a Taka, Yamumia, she dole. Bada ye bedre muga, shiranga, denta jadu, twin I beady. May madi, Jesu shen. May madi, mwit the megan. Payata can, belly, may ma bawa a pier pier. Gali net the meal, go gwe jadi. May ma a pier, payaga, go waro, beauty, lakan jadi. Toja, may ma miago, bada ye, lysadi, bogo miaga. Jinge mahu amitapwe sasan jayami. Ito sasan naima piyama sari hudari. Atapa wetu bomye ya meymarudi. Shao jayi naupaga laine yati dayang. Wipatana nye amye nai. Shao jate talon tamyati solo jen piyati. Bouda mnyeswa piya shengale. Abare ne saniwe achurin. Nia Rainway, Shao Jam Yada, Pinya Shijadi Maho. Mayma Myadi le Pinya Shijadi Pi Hu Horo Mudi. O Dorane Wida Karuga Mimiroi Lingyao Jam Yago Dolaga. Shao Kamago Dolaga. Mesa Deity Ma Tama Deity Pia Dea Lambia Soma Naiswa Shige Chadi Dre. De Ain Down Long Dre Miganji Ayaga Sime Bangwe Yashi Chalidi. Kindo, the Mari Diane, but there ye Maligama, Tinsha, Elwe, Pili. Bandula, sit to G, Maya Pieto, Maligama, Bodago, Gino do Pie, Shentari, Bodrane, Danga, a Bawa, a nice, so low journeys. A Kaisi, Diai, Bosa, Muja,
ပကံတစ်ခုချရေကွဲသွားလေသည်ထိုခါမလီကားကအမှတ်မတင်လှဲ့၍ချိမိထိုခါရှင်သာရိပုတ္တရာကအရာဝတ္ထုတိုင်းသည်မခိုင်မြဲသောသဘောတရားရှိပေ၏မခိုင်မြဲသဖြင့်ကွဲရခြင်းကြောင့်စိတ်တွင်ပူပန်ခြင်းမဖြစ်သင့်ပေဟုမလီကားကတတိပေ၏ မလီကားကတဆုံးတရားစိုးရင်တော့ကမရှိတော့မျက်နာဖြင့်တပီတော်မသည်တတိထားလျက်ရှိပါသည်ဖျားလက်ကြည့်မိသည်မှာပကံကွဲခြင်းကိုနှမျောရေမဟုတ်အရှင်ဖျားမြတ်ဤစွန်းပွဲ၌မပြည့်မစုံဖြစ်လေမီလားဟုကြောက်ကြမိခြင်းသာဖြစ်ရပါသည်ဖျားဟုရှောက်၏အေးဒါရကမာကြီးတမာရီအကြီးသားပါကလားဟုဆိုပြန်ရာ တပီးတော်မ၏မတော်မလုံသောတမာရီကိုအီစာဖြင့်ထင်ရှားပါလိမ့်မည်ဖျားဟုခါးကြမှစာကိုဖက်၍ရှောက်လိုက်၏စာက၃ချိန်၂ရောက်သောအမှောင်မွေးသားများနှင့်အတူလင်တဲဖြစ်သောဗန္ဓုလစစ်သူကြီးမှပြည့်ရှင်မင်းကအထင်လွဲ၍ညကပင်အလုံးအသက်ခံရကြောင်းပေးပို့လိုက်သောစာဖြစ်ပေ၏ ตาต้องเส้นเหนี่ยวตื่นเตี่ยวหยองหน่ายตะบี้ตะแบ้มะสวาฉันยันเลียสิผ่าเก๋นผิดต่อบันดุละสิตุจี้หน่ายกาอัจฉันยันปู้ยิมะอีตาผ่าอาลงน้อมไล่นอกบาตะเบ้ตะแบ้อฉวยันสิตาสติมะอะภิเบยินเมตยาถันญีลากันวินต้อคาตะจี้ตะแด้สามะคันนาจี้เจอีปริตัตมะอี ထိုအချင်းရာကိုဗန္ဓုလစစ်သူကြီးကမရှုစိတ်မနာလိုသောအမတ်ကဘယင်အားဤလူစုလူဝဲဖြစ်လောက်ကျန်နိုင်စရာရှိပါသည်ဟုဂုံချောသောကြောင့်ဖန်စီတက်ဖြက်လိုက်ကြခြင်းဖြစ်၏။တာအဖိုးရန်၃၂ယောက်စလုံးသာမကကိုးကွယ်အားထရာဖြစ်သောလင်းယောက်ကြားပါတစုတဝဲကြီးအသက်ခံရကြောင်းတိပီးလျက်နှင့် ဆွန်ကျွေးမှုဝင်းမပြတ်တော်မလိကဒါယကာမကြီးမှအလွန်ချီးမွမ်းပွဲကောင်းလွန်လာ၏ကျေးဇူးရှင်ဆွန်လွန်စရာတော်ဖျားကြီးကဒါယကာမများနှင့်ပတ်သက်၍သူတို့၏တမာရီကိုဤသို့ချီးကျူးဘူး၏ဝိပဿနာကိုလက်တွေ့ပြတဲ့အခါယောဂီဒါယကာမများကလူဒါယကာယောဂီတွေထက်တရားအတွေ့လွဲသော်လည်း ဘာဖြစ်လို့လဲဆိုတော့ရဟန်းတော်များနဲ့လူဒါယကာများကတက်တင့်တလောက်တက်ထားကြတဲ့ကျန်းကန်ပညာဘူးတ္တရာရှိကြတာကလားအဲ့ဒီစာတွေ့ကလေးနှိုင်းချိန်စဉ်းစားနေကြတာနဲ့ကုတ်ကုတ်စဖြစ်ကြပြီတရားအတွေ့နောက်ကျနေတတ်ကြတဲ့ဟုတတိစာရေးဆရာသူခါရဲ့ရာမခရစ္စနာရဲ့ပုံမြင်များထဲမှာအတုနဲ့အစ အတုမအစစ်တို့နဲ့မိမယောက်ျားမုံညာဆိုတဲ့တရားစာစုလေးနှစ်ပုဒ်ကိုအားပေးနားဆင်ပေးခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီတာမောင်လေးကျေးဇူးအားကြီးအများကြီးပဲတင်ပါတယ်နော်မောင်ချင်မျိုးများအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အနေအပေါင်းတွေကလည်းကင်းဝေးကြပါစေနော်